ကျမတို့ရဲ့အတွင်းတွေအပြုမှုတွေအတွက်ကျွန်တော်တို့မှာပဲဒါဝင်ရှိပါတယ်ပုံသေးကားကြဆွဲတွေနဲ့ခွဲခြားဆက်ဆံမှုတွေကိုပပြောင်လုပ်ကြစေမြို့သမီးတွေရဲ့အောင်မြင်မှုကွန်ပျူတာမယ်ဈာမတန်းထူညီများတဲ့ကဘာတစ်ခုဖန်တီးဖို့ဝိုင်းဝန်းလက်တွဲဆောင်ရွက်စုအမှုညီများတဲ့ကဘာဖြစ်မှာဒါစွမ်းဆောင်နိုင်တဲ့ကဘာဖြစ်မှာပါအမှုညီများရှိဖို့လူတိုင်းပါဝင်စု